ဒီနေ့ကျွန်တော်တို့ရဲ့ဒီအမှန်ကန်ကကျွန်တော်တို့အတွက်တော့စိတ်ပူပူမှုတွေကိုချစေပြီးစိတ်ချမ်းမြေ့မှုတွေကိုယူလာပေးရလို့ထင်ပါတယ်။ မင်္ဂလာပါ ကျွန်တော်ကတော့မြန်မာ nationality ရဲ့ရန်သာဘုံတိုက်စစ်တောင်ပံကစားသမားစီတော်မှာပြည်ရေးမြန်မာကိုစားအတအာမခံရဲ့ပတ်သက်တဲ့အလေးထည်လေးပြုလုပ်သွားမှာလို့ Let's go ဒီရဲ့ဘဝကိုကောင်းမွန်တဲ့ပြောင်းလဲခြင်းတွေဖြစ်ပေါ်လာအောင်လှုပ်ဆောင်ပေးရစွမ်းအတူတူလို့တော့မြင်ပါတယ်။ပုံမှန်တက်ရှိကျမ်းပါတဲ့ကောင်းမွန်တဲ့ဘဝတွေကိုကူညီပေးရင် AI ကတင်ပွားတခြားလုံးမှာပိုပြီးမြင့်မာတဲ့အောင်မြင်မှုတွေရရှိနိုင်ပါတယ်။ဘဝမှာကျန်းမာကောင်းမွန်တဲ့အနာဂတ်တွေပိုင်ဆိုင်နိုင်အောင်တင်တဲ့သူရှိနေမှာပါ။ဒါပြင်အမြောင်းလင့်ထားတဲ့ကိစ္စတွေဖြစ်လာခဲ့မယ်ဆိုရင်ကောင်းဆုံးဖြေရှင်းနိုင်မှု AI ကတင်တဲ့သူရှိနေမှာ။ကျွန်တော်စပြစ်တာတွေ ပင်စီမှာဖြစ်ပေါ်လာတဲ့ကအေအိုင်ရဲ့အသက်အာမခံတွေကနေတဆင့်တင်နဲ့တင်ချစ်ခင်ရတဲ့သူတွေအတွက်အကျိုးခံစားခွင့်တွေပံ့ပိုးပေးပြီးစိတ်ချမ်းသာမှုတွေရရှိအောင်လှုပ်ဆောင်ပေးပါမယ်။